Sodema Kausha what than the Aki Tony Jade Pukuriha. A county to the Lu, Sonele to Nina. A nine to the Lu, Shonele to Yarapshit. None the other what Loga yet the what a day. A count so a show a yet Soradiha. Chiponi Nishijara. Saya John the other John Chiponi Jara. You do be shoozy. Never so my Roma. A sodium a leve, gone shallow twin, show them a leve, a mere shallow twin. Yamalu Muri is a gabon emale parade. I might take a shuiswa. A sodega, Kone Yahu, Shajandapo, low under bone. Yes, of ya the king Goromia Hojare de Yaha. The Warui a John Mew John. So show ye all nine ye so that Matuni did the body Jarema. Sit that Jankai Muya. Yes, of ya Nilangu Shinling Hobjara Pit. Say that Jankai Muyare Sura. A Kaumu, yes, he may be a soul, Yora Lemho, a soul, yes, he may be a Kaunu Sena Kaina Lemho. A sone a Kaunsura. She needed Bajan so the lay, Bajan gone the lay Sura, a Joundiari, she needs him a shit. She needed a Joundiari, man can sing in Tonda Dalushi. Sure le maleve, a surega gongu shanayam, a shonega maleve, a miaku shanayam hapshitable. Yes of Yaha, a deepinya baby, a sone gongu, shin sign one, sign the didi which he mean. Yajamu, yes of Yah, Somaha, mains and that teaching Seko, who you be of Soma Rapshit. Do that is Satema. A government ship is a solo teneka tene, sober ship is a accounting neka tene. Mangane need time you to get sensitive machida shit. Erelu machida kama. Yoni dominati gara, wise attention locore, Nalondeha, Madama Ajiba. Eri Nalonde ni Nibinyao, yes of Yaha, to be the Awagari with Chiponsi. Pinya singing don't that be a sodega a gongo dream night now. A show nega a miago dream on Shatapo. Yes of Ya Hojara Shit. Yes of Ya so mama a deep pinya ha ye chizo shite. Tajamu a deep pinya baby so mana shit. Pinya net singing don't that naima Lama mu yara shit. Pinyane, Soma Mu Machivene, Trapon Shavi solution, a soda boso doabiro, Shongale Boviro Shongwa night. Pinyane Trapon Share Kajar, Amandiago Dishibiro, sing along Ajamu Yara, shit. Yes, of Yahore Diaro Rema, Udichan Nakushiri. All but the me gold. Yahore Nisani day. Soma the Gari, not on Laya Lushi. Sing along each amu Yashi Sin. Pulong Lare Bogoria, sing along each and doya. Yudu Lare Boguale as you biopto. Social Ninamuri, Lomialo, Sidoga, Jimani Bogurile, Sidoga, Lomiot. Keke Muso Jono, took Kekeri Jarema. Jimoni at a Boguri Dole, sing along each amu Yashi Kandan. Adinya singing down that night on Yasavia Hollow. Piahore Diaho, Opa the Mika. Sing along each amu Chiponsi dead. Let me ask and leve Yasavia Hore Soma die. Mamanganga along the Nabi sing along each amu Yashira, Mane. Ereluma Mahu Soroshi, sing along a Pubiro Pulong Muri, Piposidat. Ubamame
လူတယောက်ဟာဘဝတစ်ခုမှာအိုခြင်းဆင်းရဲဆိုတာလည်းတွေ့ရတာပဲနာခြင်းဆင်းရဲဆိုတာလည်းတွေ့ရသိခြင်းဆင်းရဲဆိုတာလည်းတွေ့ရအဲ့လိုတွေ့တဲ့အခါမှာထပ်ပေါက်ရှာမရပဲနဲ့ဖြစ်နေတတ်တယ်ငါမှအိုတယ်လို့စိတ်ကထင်တယ်ငါမှယောဂဖြစ်တယ်လို့စိတ်ကထင်တယ်ငါအမျိုးတည်းမှငါဆွေမျိုးတည်းမှသိရတယ်လို့စိတ်ထဲကထင်လာတယ်အဲ့ဒါလို့ထင်လာလို့ရှိရင်စိတ်နှလုံးပူလောင်မှုဟာဒီဂရီတက်လာမြင့်လာပို့ပြီးတော့စိတ်တွေမချမ်းသာမှုကိုဖြစ်ပေါ်စေအဲ့ဒါကိုယောနိသောမနတိကာရအမှန်ကန်စဉ်းစားကြည့်လိုက်မယ်ဆိုရင်အေးအိုရဟာငါတယောက်တည်းလားဘယ်ဟုတ်မလဲတကဘာလုံးမှာရှိတဲ့လူတွေအိုးနေကြတာပဲငါတဲ့အသက်ကြီးတဲ့လူတွေငါတဲ့အရင်အိုသွားကြပြီငါအဖိုးတွေငါအဖွားတွေအိုသွားကြပြီယောဂဖြစ်တာရောငါတယောက်တည်းလားဘယ်ဟုတ်မလဲဒီကနေ့ခေတ်မှာဆိုရင်ဆေးရုံဆေးကနေသွားချိယောဂဝေဒနာတွေများမှများနော်ကဘာမှာလည်းပဲအလွန်ကိုများတယ်ယောဂဝေဒနာတွေဖြစ်နေတဲ့လူတွေငါတယောက်တည်းလည်းမဟုတ်ဘူးငါအမျိုးတည်းတင်လည်းမဟုတ်ဘူးအားလုံးတကဘာလုံးဆိုင်နေတဲ့ universal အားလုံးနဲ့သက်ဆိုင်တဲ့သဘာဝတရားကြီးပဲသိကြတာကရောအေးသိကြတာဆိုတာတို့လူမျိုးမှလည်းသိတာမဟုတ်ဘူးတို့အမျိုးမှသိတာလည်းမဟုတ်ဘူးဘယ်ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်လောကမှာသတ္တဝါတွေအားလုံးဟာသိဆုံးခြင်းနဲ့ရင်ဆိုင်နေကြရတာဖြစ်လို့မရှောင်လွဲနိုင်တဲ့ကိစ္စကြီးတစ်ခုလို့ဒီလိုနှလုံးသွင်းပြီးတော့အဖော်ညှိလိုက်လို့ရှိရင်ပူပန်မှုတွေရောကျသွားတာအမှန်ပဲပေါ့ဒီလိုစဉ်းစားလိုက်တာနဲ့ပဒါစာတွေဟာစိတ်သောကတွေရောက်ပြီးတော့လာတဲ့အချိန်မှာသောကကြောင့်အယူတယ်မှာဘဝရောက်သွားတယ်အဲ့ဒီသောကကိုဘာနဲ့ဖြည့်ပေးတာတော့လို့ဆိုရင်ရှင်းရှင်းလေးမြတ်စွာဘုရားဖြည့်တဲ့နေ့နေပါအောင်ပဒါစာရိယာနံပါတ်1သူအားကိုးရတဲ့သူ့ရဲ့အိမ်တော်ဘက်ကဆုံးသွားတယ်အိမ်တော်ဘက်ဆုံးသွားတော့ဖြည့်စရာရှိတဲ့သားကလေး2ယောက်ရှိသေးတယ်သားကလေး2ယောက်နဲ့ဆုံးသွားတယ်သားကလေး2ယောက်ဆုံးသွားတော့ဖြည့်စရာရှိသေးတယ်အိမ်မှာအမေနဲ့မောင်လေးရှိသေးတယ်အဲ့ဒီလိုအားခဲထားသည့်အတွက်ကြောင့်သူဟာအားကိုးရရှာတဲ့အခါမှာလူသားတွေပဲလိုက်ပြီးအားကိုးတာသွားရှာတယ်ပေါ့အဲ့ဒီလိုမဆုံးနိုင်တဲ့အားကိုးမှုကိုသွားရှာလိုက်တဲ့အခါသတင်းစိုးကြားလိုက်ရတယ်သူ့ရဲ့အမေနဲ့အဖေမောင်လေးဟာလည်းဆုံးသွားပြီဆိုတာကိုသိလိုက်ရတဲ့အချိန်မှာသူ့ဘဝဟာခြားခြားလဲသွားပြီးတောကကိုမထိန်နိုင်လို့အယူတဲ့မောဟဘဝရောက်သွားတာအဲ့လိုရောက်သွားအဲ့လိုရောက်သွားတဲ့အခါမှာမြတ်စွာဘုရားကဖြစ်သိမ့်တဲ့စကားပြောတာရှင်းရှင်းလေးပဲနေပါအောင်ခုလို့သေးတာဟာမိသားစုတူတဲ့လားဆိုတော့မဟုတ်ဘူးနခမ္မဓမ္မောတရွာရဲနဲ့သက်ဆိုင်တဲ့ကိစ္စလည်းမဟုတ်ဘူးနနိဂမဓမ္မောတတိတာရဲနဲ့တမျိုးရဲနဲ့သက်ဆိုင်တာနနဂရဓမ္မောမျိုးတစ်ခုရဲနဲ့သက်ဆိုင်တာလည်းမဟုတ်ဘူးနိုင်ငံတနိုင်ငံနဲ့သက်ဆိုင်တာလည်းမဟုတ်ဘူးလူမျိုးတစ်မျိုးရဲနဲ့သက်ဆိုင်တာလည်းမဟုတ်ဘူးတိုင်းပြည်တစ်ပြည်ရဲနဲ့သက်ဆိုင်တာမဟုတ်ဘူးစัจ java လာအနန္တသရဝမှန်သမျှနဲ့သက်ဆိုင်နေတဲ့အရာကြီးဖြစ်တာကိုဘာဖြစ်လို့ပူရမလဲအလုံးဟာဒီတိုင်းပဲဘယ်သူရောလွတ်လွတ်လဲလို့ဒီစကားနဲ့ပဲပဒါစာရိဟာတောကကိုရှင်းထုတ်လိုက်နိုင်တယ်ပေါ့ဒါအမှန်ပဲမြတ်စွာဘုရားရှင်းပြတဲ့စကားအမှန်ပဲလေကိုချင်းနာချင်းသိချင်းဆိုတာကိုတယောက်တည်းမှမဟုတ်တာကိုတယောက်တည်းမဟုတ်ဘူးလို့စဉ်းစားလိုက်တာနဲ့ရောကြသွားယောဂဖြစ်ပြီးဆိုရင်အေးငါတယောက်တည်းဖြစ်တာမဟုတ်ဘူးတစ်ကမ္ဘာလုံးဖြစ်နေဖြစ်ပါစေဒါအရေးကြီးတာမဟုတ်ဘူးလို့စိတ်ထဲမှာထားကြည့်လိုက်ဘဝဆိုတာလူဆိုတာတစ်ခါပဲသိတယ်လို့စိတ်ထဲမှာတွေးကြည့်လိုက်လို့ရှိရင်တောကတွေဟာရောကြသွားတယ်နောက်ဆုံးမှာကိုယ့်ကိုသိဆုံးခြင်းဆိုတဲ့အန္တရာယ်နဲ့ကြုံလာတဲ့အခါမှာလဲစဉ်းစားကြည့်လိုက်ငါတယောက်တည်းသိမှာမဟုတ်ဘူးအလုံးသိဘုန်းကြီးတို့လေမြန်စီးတဲ့အခါမှာစိတ်ကိုတခါတရံဘလို့ဖြစ်ပြီတယ်လဲဆိုအေးလေမြန်ဆိုတာအမတန်အန္တရာယ်များတာကောင်းကင်ဘုံမှာယတ္တိယမရှိဘူး
ကောင်းငင်သွားတာအဲ့ဒီလည်းငါတယောက်တည်းမှမဟုတ်ပဲဆိုတော့ကြောက်စိတ်မရှိတော့လေမြန်စီးရမှာတော်ကြောက်တဲ့လူတွေအများကြီးရှိတယ်တချို့စီးကိုမစီးရတာရှိဘုန်းကြီးတို့သီရိလင်္ကာမှာနေတော့ကဒီ British Council မှာအင်္ဂလိပ်စာသင်တန်းပို့ချပေးတယ် Miss Ruth ဆိုအင်္ဂလိပ်မကြီးကဘုန်းကြီးတို့သင်တန်းသားတွေကိုမေးတယ်လေမြန်စီးရမှာမကြောက်ဘူးလားဆိုတဲ့စကားကိုမေးအားလုံးကဘယ်သူမှမကြောက်တယ်မရှိဘူးမကြောက်ဘူးပဲဖြစ်တတိကောင်းလိုက်ကြတာတဲ့သူမှဆိုရင်လေမြန်စီးရမှာတိတ်ကြောက်တယ်နော်တိတ်ကြောက်တယ်လေမြန်စီးရမှာကြောက်တာတေးရမှာကြောက်တာပေါ့အဲ့လိုသိကြောက်တယ်လို့ပြောတယ်လောကလူတွေဟာဖိုဘီးယားဆိုတာတခုခုဆွဲပြီးတော့ကြောက်လန့်တတ်တဲ့ဝါသနာတော့လူစိတ်ဆွဲတွေမှာရှိတယ်ကြောက်တဲ့လူရှိတယ်လို့မကြောက်တဲ့လူရှိအေးမကြောက်တဲ့လူတွေကြတော့လေမြန်တကားပေါက်ဖွင့်ပြီးလေဒီနဲ့တောင်ခုံစီးသေးတယ်လေဒီနဲ့တောင်ခုံဆင်းတာလုပ်သေးတယ်မကြောက်ဘူးလေကြောက်တဲ့လူကကြောက်တယ်အဲ့ဒါလို့အမှန်တရားကိုဆင်ញင်သုံးသပ်ပြီးတော့ကြည့်ရင်စိတ်အားဆိုတက်လာတာဖြစ်တယ်အလုံးဟာဒီသဘာဝပဲရှိတယ်မြတ်စွာဘုရားကဟောတဲ့အခါမှာစဉ်းစားဉာဏ်တစ်ခုပဲပေးတယ်လွယ်လွယ်လေးရဲ့ဘလို့စဉ်းစားအောင်အကြောင်းတရားတွေကပေါင်းစပ်လှုပ်ထားတဲ့အရာမှန်လို့ရှိရင်မြင့်မို့တောင်ကြီးပဲဖြစ်စေကဘာကြီးပဲဖြစ်စေအဆောက်အဦကြီးပဲဖြစ်စေတနေ့ကျပြုတ်ကြပျက်စီးမှာပဲတနေ့ကျဆိုတာဝေးလတ်တဲ့တနေ့လည်းဖြစ်ချင်းဖြစ်မယ်နီးတဲ့တနေ့လည်းဖြစ်ချင်းဖြစ်ဘယ်ရာပဲဖြစ်ဖြစ်လောကကြီးဟာတနေ့ကျလို့ရှိရင်ပျက်စီးသွားမှာပဲအဲ့ဒါလို့ပျက်စီးသွားမှာကိုစိုးရိမ်နေရင်ဘာအကျိုးရှိမလဲမြတ်စွာဘုရားကစဉ်းစားခိုင်းတယ်တံကုဋ္ဌထလဘ္ဗသဘာဝတရားကြီးမမြဲတဲ့အပေါ်မှာငါကဘာတတ်နိုင်မှာလဲငါတတ်နိုင်တာဘာတစ်ခုမှမရှိဘူးနော်ဒါအစဉ်းစားမှုခေါ်တယ်ဒီအဲ့ဒီစဉ်းစားဆင်ញင်သုံးသပ်ခြင်းဟာဘာနဲ့စဉ်းစားတာတော့ဆိုပညာနဲ့ပဲစဉ်းစားတယ်ပညာနဲ့စဉ်းစားခြင်းအပြင်အဆိုးတွေကမှအကောင်တွေ့နိုင်တယ်အရှုံးတွေကအမြတ်ရှာလို့ရသွားတယ်ပညာနဲ့စဉ်းစားတာကိုအဲ့ဒါလိုပဲဘုန်းကြီးတို့တွေလောကကြီးမှာနေထိုင်ကြတဲ့အခါမှာအဆိုးနဲ့လည်းတွေ့မှာပဲအရှုံးနဲ့လည်းတွေ့မှာပဲဘာနဲ့ပဲတွေ့အဆိုးထဲမှာအကောင်းကိုတွေ့အောင်ရှာကြအောင်ကဲစဉ်းစားကြည့်ကြရအောင်အဆိုးထဲမှာဘယ်လိုကောင်းရှာမလဲအရှုံးတွေကအမြတ်ဘယ်လိုရှာမလဲစဉ်းစားပြီးတော့ကြည့်လိုက်တဲ့အခါမှာလူရဲ့ခန္ဓာကိုယ်မှာရုပ်နဲ့နာမ်နှစ်ခုရှိတယ်ရုပ်နဲ့ခန္ဓာကိုယ်နှစ်ခုရှိတယ်နှစ်ခုစလုံးဟာရုပ်တရားကြီးကလည်းပျက်စီးတတ်တဲ့သဘောရှိတယ်နာမ်တရားကလည်းပျက်စီးတတ်တဲ့သဘောရှိတယ်ရုပ်တရားကြီးပျက်စီးတာနာရာကျင်နာခိုက်တာခဲတာလူတွေသိတယ်နော်ရုပ်တရားကြီးရဲ့သဘာဝငယ်စဉ်တောင်ကြီးကလေးဘဝကတဖြည်းဖြည်းကြီးထွားလာတဲ့အခါမှာတေဇောဆိုတဲ့အပူစရတရားလွှမ်းမိုးရောက်ရှိလာတဲ့အခါမှာအင်အားကြီးရောကျလာတယ်လှပမှုတွေနုပြိုမှုတွေဖြစ်စီလာတယ်ယောဂဝေဒနာဖြစ်လိုက်ရင်ပိုလို့ဆိုးသွားတယ်အိုခြင်းတရားသည်အင်အားတွေကိုဖျက်ဆီးသွားတယ်လှပနုပြိုမှုတွေကိုဖျက်ဆီးပြီးတော့လူကိုရုပ်ပြက်ဆင်းရဲဖြစ်အောင်အိုခြင်းတရားကလုပ်တယ်မိများဟာလောင်သွားတဲ့နေရာမဲချံရစ်တယ်မိလောင်တဲ့နေရာလှသွားတယ်လို့မရှိဘူးမိလောင်တဲ့နေရာဟာအယုတ်ဆိုးကြီးတန်ဖြစ်တယ်ထို့တူပဲစရတရားဖြတ်တန်းခြင်းခံရတဲ့ခန္ဓာကိုယ်ဟာလည်းအယုတ်ဆိုးအကြီးတန်ဖြစ်သွားယုတ်ဆိုးကြီးတန်ဖြစ်သွားဘဒုစရာပဲဖြစ်ဖြစ်စရတရားကဖြတ်စည်းပြီဆိုရင်နုပြိုနေတဲ့ယုတ်ဟာရှင်ယုတ်အိုမင်းလာတာဖြစ်တယ်ကျမ်းမာနေတဲ့ယုတ်ကလည်းမကျမ်းမာတဲ့အပိုင်းရောက်သွားအားရှိတဲ့ယုတ်ကလည်းအားမရှိတဲ့အပိုင်းကိုရောက်သွားယမယံခါနုပြိုနေစဉ်မှာလည်းပဲဒီယုတ်ကြီးက
သွားကြိုက်တယ်နားကြိုက်တယ်နေမကောင်းမှုဖြားတဲ့ရာသီဥတုကြောင့်တစ်ခုဖြစ်တယ်ဆိုတာလာတာပဲလေအဲ့လိုလာပြီးဆိုတဲ့အခါမှာရုပ်ခန္ဓာကိုယ်ကြီးဟာဖြားနာမှုတွေနဲ့ပျက်စီးဆုံးရှုံးမှုတွေကျုံလာတဲ့အခါမှာဘယ်လိုတွေးမလဲငယ်တဲ့အချိန်မှာခန္ဓာကိုယ်ကြီးဟာနေမကောင်းထိုင်မသာဖြစ်ပြီးတော့လူဟာစိတ်ဆင်းရဲပွေရမသွားနိုင်မလာနိုင်မစားနိုင်မသောက်နိုင်ဖြစ်နေပြီဆိုတဲ့အခါမှာဘယ်လိုအားတင်းရမလဲလို့ဆိုမြတ်စွာဘုရားကဟောတယ်ရုပ်ခန္ဓာကိုယ်ကြီးနာခြင်းနာပါစေတဲ့စိတ်မနာပါစေနဲ့ဟောအဆိုးတွေကအကောင်ရုပ်ခန္ဓာကိုယ်ကြီးနာတာကိုအကြောင်းပြုပြီးတော့မင်းလိုက်ပြီးစိတ်မဆင်းရဲနဲ့လို့ဆိုလိုတယ်ရုပ်ဆိုတာသဘာဝတရားအလျောက်တဖြည်းဖြည်းကြီးပြီးတော့အိုမင်းလာမှာပဲယောဂဖြစ်เสียရှိရင်ဖြစ်လာမှာပဲသူအကြောင်းရှိရင်ဖြစ်လာတာပဲအဲ့ဒီအကြောင်းကိုကိုယ်ကသိတာမဟုတ်ဘူးတခါတည်းရန်ကြတော့ဆရာဝန်တွေတောင်မှပဲသွေးတို့ဘာကြောင့်ဖြစ်တာတော့ဆိုရင်ပြောတဲ့အခါမှာအငန်းကြီးစားလို့တို့တခြားအကြောင်းအရာတွေတို့ဒီလိုပြောလို့ရှိကြတော့လည်းပဲယမယံခါကြတော့အကြောင်းရှာမတွေ့တော့ unknown cause လို့ပြောကြပြန်ဒီယောဂဘာကြောင့်ဖြစ်မှမသိဘူး unknown cause ရေပုံရအားဖြင့်သာလဲကင်ဆာဘာကြောင့်ဖြစ်တယ်လဲတခါတည်းရန်ကြတော့ unknown cause ပဲဘာကြောင့်ဖြစ်မှမသိဘူးအဲ့ဒါလို့အဖြေမထုတ်နိုင်တဲ့အကြောင်းတရားတွေဆိုတာရှိလာတယ်ရှိလာတဲ့အခါမှာရုပ်ခန္ဓာကိုယ်ကြီးနေမကောင်းထိုင်မသာဖြစ်နေတဲ့အခါမှာနှလုံးသွင်းရမှာကငါဒီရုပ်ခန္ဓာကြီးကတနည်းချပျက်စီးမှာပဲနာခြင်းနာစမ်းပါစေရုပ်ခန္ဓာနာတဲ့နောက်မှာငါစိတ်ကလေးလိုက်ပြီးမနာဖို့အရေးကြီးတယ်သူ့အတွက်ငါစိတ်ဆင်းအောင်မလုပ်နှုတ်ဆိုရင်ရုပ်ရဲ့နာကျင်မှုဆုံးရှုံးမှုရဲ့နောက်မှာဖြစ်ရနေခြင်းဆိုပြီးတော့စိတ်ပါနာသွားတယ်ရုပ်အိုတာနဲ့စိတ်ကပဲလိုက်အိုရမယ်ရုပ်ယောဂရတာနဲ့စိတ်ကပဲလိုက်ယောဂရမယ်ဆိုရင်အရှုံးတွေကအရှုံးပဲဖြစ်မှာပဲအဲ့တော့အရှုံးတွေကအမျက်ဖြစ်ဖို့ကြတယ်ဘာလို့အရှုံးတွေကအမျက်ဖြစ်ဖို့ဆိုလို့ရှိရင်ခုပြောရတဲ့ငါခန္ဓာကိုယ်ကြီးမှာရုပ်တွေပျက်စီးခြင်းပျက်စီးပါစေငါစိတ်ဓာတ်ကလေးမပျက်စီးဖို့အရေးကြီးတယ်တရားဓမ္မနဲ့စိတ်ဓာတ်ကလေးမပျက်စီးဖို့အရေးကြီးတယ်စိတ်ဓာတ်ပျက်စီးတယ်ဆိုတော့ဘယ်လိုဟာခေါ်တော့လောဘတွေဖြစ်နေစိတ်ဓာတ်ပျက်စီးတယ်လို့ခေါ်တယ်ဒေါသတွေဖြစ်ရင်စိတ်ဓာတ်ပျက်စီးတယ်လို့ခေါ်တယ်အမှန်မသိတဲ့မောဟတွေမာနတွေတစ်ဖက်သားကြည်ပွားတာမနာလိုတဲ့အိတ်သားတွေကိုယ်သာကောင်းစားခြင်းနဲ့မစ္စရိယတရားတွေအဲ့ဒီစိတ်ရဲ့အညစ်အကြေးတွေဖြစ်ပေါ်လာပြီဆိုရင်အဲ့ဒါစိတ်မကြမ်းမာခြင်းဖြစ်ခြင်းပဲသို့တော့ဒီကနေ့ခေတ်မှာတော့စိတ်မကြမ်းမာသူစိတ်ယောဂါဆိုတာဒါကိုမခေါ်ဘူးမြတ်စွာဘုရားရဲ့အဆုံးအမမှာတော့ဒါကိုစိတ်ယောဂါလို့ခေါ်တယ်ဒါကြောင့်မို့ပုထုဇဏောဥမတ္တကောပုထုဇဉ်မှန်ရဲ့အယူပဲလို့ပြောတာစိတ်ယောဂါနဲ့ကိန်းတဲ့လူမရှိဘူးအယူကြီးအယူလေးပေါ့နော်တခါတော့ကလမ်းဘေးဆဲပေါ်မှာခေါင်းမူကြီးခြုံပြီးတော့လူတယောက်အိတ်နေတာပဲလမ်းသွားလမ်းလာတွေကပြောတာဟိုပေါ်မှာလူတယောက်အိတ်နေတယ်ကြည့်လိုက်တော့လေခြေထောက်လေပေကြီးညစ်ပတ်နေတာဆိုဘာပြောတော့ကြတော့ဆိုအဲ့ဒါအယူကြီးပါလို့ပြောအယူတယောက်အိတ်နေပြောအဲ့ဒီအယူကကြားတော့ခေါင်းမူခြုံဖွင့်ပြီးတယောက်တော့ဒီလိုထင်တာပဲလို့ပြောတယ်တယောက်တော့ဒီလိုထင်တာသူကလည်းလူကောင်းတွေကိုအယူထင်တာခက်တာနော်တယောက်နဲ့တယောက်တော့ဒီလိုထင်နေကြတာပဲလို့ဆိုတယ်အဲ့တော့ဆိုလိုတာကမြတ်စွာဘုရားဟောတဲ့တရားအရာဆိုရင်ခန္ဓာကိုယ်နာကျင်ခံခက်ယောဂဝေဒနာတွေဖြစ်တာတဘာဝအတိုင်းပဲမကူစားရဘူးလို့ပြောတော့မဟုတ်ဘူးအဲ့ဒီနောက်မှာလိုက်ပြီးတော့စိတ်မဆင်းရဲနဲ့ဒါအတွက်လောဘမဖြစ်စေနဲ့ဒေါသမဖြစ်စေနဲ့မောဟမဖြစ်စေနဲ့ခန္ဓာကိုယ်ရုပ်ခန္ဓာကိုယ်ကြီးနောက်လိုက်ပြီးတော့လောဘတွေဒေါသတွေမောဟတွေဖြစ်နေမယ်ဆိုရင်စိတ်ရောယုတ်ရောနှစ်ခုစလုံးဒုက္ခရောက်သွားနိုင်တယ်ပေါ့အဲ့တော့အရှုံးတွေကအဆိုးထဲမှာအကောင်းရှာကြည့်လိုက်ရုပ်ခန္ဓာကိုယ်ဆိုတဲ့ပျက်စီးနေတဲ့အဆိုးထဲမှာအကောင်းရှာ
ဘုန်းကြီးတို့ကျောင်းမှာကြီးတူကိစ္စယောဂဖြစ်တယ်ကိစ္စယောဂဖြစ်တော့ဓမ္မပြင်းထန်တဲ့ယောဂဝေဒနာဖြစ်တော့သူတရားဓမ္မတွေကိုကြိုးစားပြီးတော့နာတယ်ကျန်တာတွေအကုန်လုံးဆွန့်လွတ်လိုက်ပြီးသူကိုယ်တိုင်ကလည်းဆရာဝန်ဆိုအလုံးကိုဆွန့်လွတ်ပြလိုက်တယ်ဆွန့်လွတ်ပြီးတော့ဘာနှလုံးသွင်းတော့လို့ဆိုလို့ရှိရင်ငါဒီအချိန်မှာဟိုအကြောင်းပြဒီအကြောင်းပြနေခဲ့တာတွေများလာပြီဒီကနေ့တော့ဘုရားဟောတဲ့တရားကိုဒီယောဂဝေဒနာကိုအကြောင်းပြုပြီးတော့ငါအပြတ်သက်လုံးဝမှာပဲလို့ဆိုပြီးကြိုးစားလိုက်တဲ့အခါမှာတရားကိုကြိုးစားနာပြီးတရားတွေကိုကြိုးစားမှတ်လိုက်တဲ့အခါသိခြင်းတရားဆိုတာသူကကြောက်ရွံ့တဲ့စိတ်တွေနဲသွားပြီးတော့သိခြင်းတရားဒီယောဂဝေဒနာဖြစ်တာကိုတော့မှခြေဆုတင်မိတယ်လို့ပြောမှုတယ်နော်ခြေဆုတင်မိတာလို့ပြောမှုတယ်ယောဂဖြစ်လိုက်လို့သူဟာတရားတွေနာခွင့်ရနာဖြစ်သွားတယ်အနည်းဆုံးကတော့အလုံးရှိသေးလို့မအားသေးဘူးဘာလို့ဆရာရှိသေးတယ်ညာလို့ဆရာရှိသေးတယ်နဲ့ဆိုပြီးတော့ဟုတ်ဒီဘက်ဒီမလုံးဖြစ်ဘူးပေါ့တရားယောဂဖြစ်လာပြီဆိုတဲ့အခါကျတော့သေမင်းကတကားလာခောက်နေပြီအိမ်ကိုဖွင့်ပေးရတော့မှအဲ့ဒီအချိန်မှာတခြားအလုပ်တွေလုပ်နေလို့မဖြစ်တော့ဘူးဆိုပြီးတော့တရားကိုစောချလုပ်တာအကြောက်ပြေုံနေမကဘူးတရားပေါ်မှာယုံကြည်အားကိုးမှုတွေနဲ့ယောဂဖြစ်တာတောင်သူ့အတွက်ကံကောင်းတယ်လို့ယူဆသွားတယ်စိတ်ဓာတ်ပြောင်းသွားဖို့ကြည့်နော်အဲ့ဒါလို့ထီအောင်အဲ့တော့ရုပ်ခန္ဓာကိုနာပါစေစိတ်မနာစေနဲ့ဆိုတာအဲ့ဒါစိတ်အင်အားတွေပြန်ရတာအဆိုးတွေကအကောင်းပဲအရှုံးတွေကအမြတ်ဖဲလို့တို့နှလုံးသွင်းရမှာဖြစ်တယ်အဲ့ဒါလို့ဖြစ်အောင်နှလုံးသွင်းတရားဟာမဓမ္မရေးကြည့်တယ်နှလုံးသွင်းတာကိုယောနိသောမနတိကာရမှန်မှန်ကန်ကန်နှလုံးသွင်းတတ်တာပညာတရားပဲအသိပညာတစ်ခုပဲမမှန်မှန်ကန်နှလုံးသွင်းတာကြတော့ဘလို့နှလုံးသွင်းတာငါမှဖြစ်ရလေချင်းနော်ငါနဲ့ငါမိသားစုတွေငါခွဲရတော့မှာတို့ငါရှာထားတဲ့ပစ္စည်းတွေထားခဲ့ရတော့မှာတို့ဆိုပြီးတော့ယူကျုံမရဖြစ်နေမယ်ဆိုရင်တော့အရှုံးတွေကအရှုံးပဲဖြစ်မှာပဲအကောင်းရှာတွေ့မှာမဟုတ်ဘူးအဲ့ဒါကိုမြတ်စွာဘုရားသို့တော့မသေးမှဘယ်သူမှမရှိဘူးသိမဲ့လူကြီးပဲအကောင်းအဲ့တော့အရှုံးတွေကအများတစ်ခုရလိုက်ဖို့အဆိုးတွေကအကောင်းတစ်ခုရလိုက်ဖို့မြတ်စွာဘုရားဒီနိလန်းကိုဟောတာအဲ့ဒီလိုအဆိုးတွေကအကောင်းရှာတာဟာဘာနဲ့ရှာတာတော့ဆိုလို့ရှိရင်ပညာနဲ့ရှာတာတဲ့အသိပညာနဲ့ဆင်ញင်သုံးသပ်ပြီးတော့ကြည်တာလို့တို့ဆိုတယ်နောက်တစ်ခါမြတ်စွာဘုရားကဆုံးမတဲ့အခါမှာဆုံးမပုံလေးတွေကြည့်လူတွေမှာဆင်းရဲမွဲတေမှုတွေဖြစ်တတ်တယ်ပစ္စည်းဥစ္စာမပြည့်စုံကြဘူးစာဝတ်နေမပြည့်စုံမွဲတေဥစ္စာမဲ့မွဲဆင်းရဲကြငွေကြေးတနာမလုံလောက်ဘူးဆင်းရဲနေစရာကောင်းကောင်းမရှိဘူးစားစရာပြည့်ပြည့်ဝဝမစားနိုင်ဘူးဝတ်စရာလည်းဆုပ်ဆုပ်ပြက်ပြက်နေစရာကလည်းဆုပ်ဆုပ်ပြက်ပြက်ပညာလည်းမသိနိုင်ဘူးဆင်းရဲတဲ့ဘဝမှာတနေ့ကုန်အလုံးလုံးမှစားရတယ်ဆိုတဲ့ဆင်းရဲတဲ့ဘဝဘာတွေဆင်းရဲတာလို့ဆိုငွေကြေးတနာဆင်းရဲတာငွေကြေးတနာဆင်းရဲသည့်အတွက်ကြောင့်အဝတ်စားလည်းမဝယ်နိုင်ဘူးနေစရာအိမ်လည်းမဆောက်နိုင်ဘူးအစားအသောက်လည်းကောင်းကောင်းမစားနိုင်ဘူးမကျန်းမာလို့ရှင်လည်းဆေးဝါးမကုနိုင်ဘူးဆိုတဲ့အခြေအနေဆိုကြုံတွေ့နေရတဲ့ပုဂ္ဂိုလ်တွေရှိတာပဲအဲ့ဒီပုဂ္ဂိုလ်တွေဟာလောကမှာချမ်းသာတဲ့လူနဲ့ဆင်းရဲတဲ့လူဘယ်သူကများတော့ဆိုဆင်းရဲတဲ့လူကများပါတယ်အဲ့ဒီဆင်းရဲတဲ့ပုဂ္ဂိုလ်တွေရှိလာတာဆင်းရဲတဲ့ပုဂ္ဂိုလ်တွေရှိလာတဲ့အခါမှာသူတို့မှာဒါအဆိုးနဲ့အရှုံးနဲ့ဘဝမှာရင်ဆိုင်ရတယ်အဆိုးနဲ့ရင်ဆိုင်နေရတယ်လို့သူတို့ဆိုရတယ်အဲ့ဒါကြတော့ထပ်ပေါက်ကဘယ်လိုရမလဲလို့ဆိုရင်ပစ္စည်းဥစ္စာမွဲခြင်းမွဲပါစေတရားနဲ့ပညာမမွဲပါစေနဲ့လောကလူတွေကမွဲတယ်လို့ထင်တာပစ္စည်းဥစ္စာမရှိမှအမွဲလို့ထင်တာမြတ်စွာဘုရားရဲ့အဆုံးအမစကားကြတော့
ပစ္စည်းဥစ္စာရှိတာမရှိတာကိုအမွဲလို့မခေါ်ဘူးနော်ဘာကူမှအမွဲခေါ်တာတော့ဆိုတရားတရားလည်းမရှိဘူးအသိပညာလည်းမရှိဘူးအဲ့ဒီပုဂ္ဂိုလ်ကြတော့အမွဲလို့ခေါ်တယ်ဘာကြောင့်လို့ဆိုရင်တဏှာမှာဆက်ပြီးမွဲမှာပဲလေတရားလည်းမရှိဘူးပညာလည်းမရှိဘူးဆိုတဲ့ပုဂ္ဂိုလ်ဟာတရားမွဲပညာမွဲတရားမွဲသည့်အတွက်ကြောင့်ပစ္စည်းဥစ္စာမွဲအောင်မယ်ပညာမွဲသည့်အတွက်ကြောင့်ထွက်ပေါက်ရှာမတွေ့နိုင်ဘူးအဲ့တော့ပစ္စည်းဥစ္စာမွဲခြင်းမွဲပါစေတရားနဲ့ပညာမမွဲပါစေနဲ့တရားမမွဲဘူးဆိုတဲ့ပုဂ္ဂိုလ်တရားဟာမကြာခင်ပဲပြည်ပြီးချမ်းသာသွားတဲ့ပုဂ္ဂိုလ်ဖြစ်မှာပါဒီဘဝမချမ်းသာရင်နောက်ဘဝကျသူ့ရဲ့တရားဆွမ်းအားနဲ့သူဟာလူချမ်းသာနာချမ်းသာဆိုဖြစ်သွားတရားဆွမ်းအားရှိဘာလို့ဆိုတရားဆိုတာဟာကံကံရဲ့အကျိုးလက်ခံတာလက်ခံတယ်ကုသိုလ်ကောင်းမှုလုပ်မှာဒီစိတ်အားတက်ကြွတယ်ကောင်းတဲ့အလုပ်ပေါ်မှာစိတ်ဝင်စားတယ်ကောင်းတာလုပ်ဖို့စိတ်ဝင်စားဒါကြောင့်မို့လို့ကောင်းတဲ့အလုပ်ကိုလုပ်သည့်အတွက်ကြောင့်ကုသိုလ်ဖြစ်တယ်ကုသိုလ်ဖြစ်သည့်အတွက်ကြောင့်ထိုကုသိုလ်ရဲ့အကျိုးကိုသူရမှာအလုပ်လုပ်ရင်လှုပ်အားခဆိုတာရတာပဲလေတရားရဲ့လှုပ်အားခတွေကရလာမှာပညာရှိသည့်အတွက်ကြောင့်စဉ်းစားတတ်တယ်စဉ်းစားတတ်သည့်အတွက်ကြောင့်မှန်ကန်တဲ့လမ်းကြောင်းတစ်ခုကိုဖော်ဆောင်ပြီးတော့ထွက်ပေါက်ကိုသူရှာနိုင်တယ်ပေါ့ပညာမရှိဘူးဆိုရင်ထွက်ပေါက်ကိုမဟုတ်တဲ့နည်းတွေနဲ့ရှာလိုက်မယ်မွဲသည့်အတွက်ကြောင့်ကိုယ့်ကိုယ်တတ်သိခြင်းနဲ့သိမယ်နော်တန်ဖိုးရှိတဲ့ဘဝမှလည်းမသိဘူးပညာရှိတဲ့ပုဂ္ဂိုလ်ကြတော့ဟာမွဲတယ်ဆိုတာဒါအဓိကအရေးကြီးတာမဟုတ်ဘူးငါမှာအရေးချင်းတွေရှိတယ်မြတ်စွာဘုရားကိုယ်တိုင်ကဘလို့ဟောထားတော့လို့ဆိုယတ္တတတ္ထတထာဂတိအဆလသုတ်တိဋ္ဌိတာဘုရားနဲ့ပတ်သက်လာတဲ့အခါမှာမြတ်စွာဘုရားရဲ့အသိဉာဏ်ဘုရားဆိုတာဒီဘုရားနဲ့မဟုတ်ဘူးလောကမှာသူတော်ကောင်းအမှန်သိတဲ့ပုဂ္ဂိုလ်လို့ဆိုလိုတယ်နော်အမှန်သိတဲ့ပုဂ္ဂိုလ်ရှင်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေပေါ်မှာယုံကြည်တဲ့ခိုင်မာတဲ့ယုံကြည်ချက်ရှိတယ်ဒီနေရာမှာတကူယုံကြည်တာမဟုတ်ဘူးအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်သူတော်ကောင်းပုဂ္ဂိုလ်ဆိုတာယုံကြည်တဲ့လက်ခံယတ္တတတ္ထတထာဂတိအဆလသုတ်တိဋ္ဌိတာသီလင်္စယတ္တကလျာဏံတရားတရားမမွဲသည့်အတွက်ကြောင့်ကိုချင်းတရားကိုလည်းသူကလေးစားတယ်လိုက်နာတယ်ပတ်စံသာမရှိတာငါးပါးသီလလုံအောင်ထိန်းတယ်လို့ဆိုလို့တယ်ပတ်စံတော့မရှိဘူးသီလရှိတယ်သူမှာရှိသမျှတွေနဲ့ဘဝမှာရတာလေးနဲ့ရောင်ရဲတင်းတိတ်ပြီးကိုချင်းသီလပြည့်စုံအောင်လုပ်တယ်သီလင်္စယတ္တကလျာဏံအသသုတ်တိဋ္ဌိတာသီလင်္စယတ္တကလျာဏံတံဃိပတာထောယတ္တတိမြတ်စွာဘုရားရဲ့တပိဿဝကသံဃာတွေပေါ်မှာစိတ်ကြည်နူးမှုရှိတယ်တို့ဆိုလို့တယ်ကိုလုံးနိုင်တဲ့အလုပ်တွေကိုလုပ်တယ်မြတ်စွာဘုရားကအဲ့ဒီလိုတရားလည်းရှိတယ်သီလလည်းရှိတယ်ကြည်ညိုတတ်မှုလည်းရှိတယ်ဆိုလို့ရှိရင်အတလိတ်တော်တိတံအာဟုအမောကံတတ္တသုတ္တအဲ့ဒီပုဂ္ဂိုလ်မျိုးကိုဆင်းရဲမွဲတေသူလို့မဆိုနိုင်ဘူးတဲ့သူရဲ့အသက်ရှင်နေမှုဟာတန်မိုးမဲ့တဲ့အသက်ရှင်မှုမဟုတ်ဘူးတဲ့တန်မိုးကြီးမားတဲ့အသက်ရှင်မှုဘာကြောင့်လဲဆိုရင်ပတ်စံမရှိပေမဲ့တရားရှိတယ်တရားရှိသည့်အတွက်ကြောင့်ကောင်းမှုတွေရှာနိုင်တယ်ပညာရှိတယ်ပညာရှိသည့်အတွက်ကြောင့်အကြောင်းအကျိုးကောင်းဆိုးခွဲခြားသိတတ်တယ်ဒါကြောင့်ဒီပုဂ္ဂိုလ်ဟာဥစ္စာမွဲပေမဲ့တတ္တပညာမမွဲဘူးမမွဲသည့်အတွက်ကြောင့်တခဏတာမြပစ္စည်းဥစ္စာမွဲပြီးတော့နေတော်လည်းပဲသူ့ကိုလူမွဲလို့မဆိုရဘူးမကြခင်ချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ဖြစ်နေဒီလိုဆိုတာပေါ့နော်ဒါကြောင့်ဒါလည်းပဲအဆိုးတွေကအကောင်လို့ဒီလိုပြောရမှာဖြစ်တယ်လောကမှာအဆိုးကြီးဘယ်တော့မှမရှိဘူးဆိုးတယ်မှာအကောင်ဆိုတာရှိတတ်တယ်ဒါကတစ်ချက်ပေါ့နော်နောက်တစ်ခုကလူဘဝမှာဆုံးရှုံးမှုတွေနေကြုံရတတ်တယ်ဘာတွေဆုံးရှုံးတော့ပစ္စည်းဥစ္စာတွေဆုံးရှုံးသွားတယ်ဒါလည်းဆုံးရှုံးမှုပဲဆွေတွေမျိုးတွေတည်ဆုံးလို့ဆုံးရှုံးသွားတယ်ဒါလည်းဆုံးရှုံးမှု
ပစ္စည်းဥစ္စာတွေဆုံးရှုံးတယ်ဆွေတွေမျိုးတွေဆုံးရှုံးတယ်ယာဓုပြုတ်လို့ရှိရင်လည်းယာဓုဆုံးရှုံးတယ်လို့ခေါ်တာဆုံးရှုံးမှုတွေအများကြီးရှိတယ်အဲ့ဒီဆုံးရှုံးမှုတွေနဲ့ကြုံလာပြီဆိုလို့ရှိရင်ဒါအဆိုးနဲ့ကြုံလာတာမှတ်ပြီအဲ့ဒီအဆိုးတွေကအကောင်းပါရှာမလဲလို့ဆိုလို့ရှိရင်အေးဆွေတွေမျိုးတွေဆုံးရှုံးတာလဲလောကရဲ့သဘာဝပဲပစ္စည်းဥစ္စာဆုံးရှုံးတယ်ဆိုတာလဲလောကရဲ့သဘာဝပဲအားလုံးယာတုကုန်သိစိစိတ်နေဆုံးရှုံးတယ်ဆိုတာလဲလောကရဲ့သဘာဝဒါတွေဆုံးရှုံးမှုတွေဟာအရေးမပါပါဘူးပညာမဆုံးရှုံးရင်ပြီးတာပါပဲဟောကုသိုလ်မဆုံးရှုံးရင်ပြီးတာပါပဲကိုယ်မှရတဲ့ရတဲ့ကုသိုလ်တွေရနေပြီဆိုရင်ဆုံးရှုံးတယ်လို့ပြောလို့မရဘူးမြတ်စွာဘုရားအဲ့လိုဟောတာနော်ကိုယ်မှကုသိုလ်တွေရနေသည့်အတွက်ကြောင့်ဆုံးရှုံးတယ်လို့မဆိုနိုင်ဘူးတဲ့နှစ်ခုနှိုင်းရှင်ကြည့်လိုက်တဲ့အခါဆုံးရှုံးမှုဆိုတာတော့ရှိတာသို့တော်အဲ့ဒီဆုံးရှုံးမှုဟာအရေးမပါဘူးပြောပလောက်တဲ့ဆုံးရှုံးမှုမဟုတ်ဘူးပြောပလောက်တဲ့ဆုံးရှုံးမှုကကုသိုလ်တရားဆုံးရှုံးတာမှာပြောပလောက်တယ်လောကကြီးမှာလူဘဝရောက်လာပြီးတော့ကုသိုလ်တွေဆုံးရှုံးသွားတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်ဖရာလောင်းနဲ့ညီကိုဝမ်းခွဲတော်ပြီးတော့နောက်ဆုံးမှာမြတ်စွာဘုရားကိုယံလုတ်ပြီးယံသူဖြစ်သွားတဲ့ဒေဝတ္တပဲကြည့်နော်ဒေဝတ္တကြည့်သူဟာပင်ကိုစိတ်ကောင်းနေတဲ့အချိန်တုန်းကမြတ်စွာဘုရားရှိသင်္ကန်းဝတ်တယ်သမထကျင့်စဉ်တခုအချင်းတို့တကောအိဋ္ဌိပတ်တွေနဲ့ပြည့်စုံတယ်ယဟန်ကောင်းတစ်ပါးပဲပေါ့ဒေဝတ္တဆိုတာအဆိုးကြီးမကြည့်လေနဲ့ကောင်းတဲ့အချိန်တုန်းကအကောင်းနော်တကောအိဋ္ဌိပတ်တွေနဲ့ပြည့်စုံတယ်ရှင်အနန္ဒာတို့သူတို့နဲ့တူတူသာသနာပေါင်းဝင်လာတယ်မြတ်စွာဘုရားရဲ့ညီကိုဝမ်းခွဲလဲတော်တယ်သမီးရောက်ဖလဲတော်တယ်ပေါ့နော်အဲ့ဒီဒေဝတ္တစိတ်ကောင်းနှလုံးကောင်းရှိနေတဲ့အချိန်မှာအရေးချင်းရှိတဲ့ပုဂ္ဂိုလ်တယောက်ပဲရည်ချင်းရှိတဲ့ပုဂ္ဂိုလ်တယောက်သို့တော်လည်းသူ့ရဲ့အရေးချင်းတွေကိုဘာကနေဖျက်ဆီးလိုက်တယ်လဲလို့ဆိုလို့ရှိရင်ပါပမိတ်တာတဲ့မကောင်းတဲ့လူနဲ့ပေါင်းသင်းမိသွားတာဒါတခုသူ့ကိုမြောက်ပေးနေတဲ့ပုဂ္ဂိုလ်တွေရှိတယ်ခုခေတ်လို့ဆိုရင်ဝန်းရံနဲ့ပေါ့နော်အဲ့ဒီလိုမကောင်းတဲ့ဘက်ကအားပေးပြီးဝန်းရံနေတဲ့လူတွေရှိတယ်ဒီလောကလူဟာအကောင်းပဲဖြစ်ဖြစ်အဆိုးပဲဖြစ်အကောင်းဆိုရင်အကောင်းဝန်းရံတယ်လို့မကောင်းဘူးဆိုရင်လည်းမကောင်းတဲ့လူတွေကဝန်းရံတာပဲလေအဲ့တော့ကောင်းမကောင်းဆိုတဲ့နေရာမှာဝန်းရံကြအဲ့ဒါကိုပါပမိတ်တလို့ခေါ်တယ်အဲ့ဒီမကောင်းတဲ့ဘက်ကိုအားပေးတိုက်တွန်းတဲ့ပုဂ္ဂိုလ်တွေကြောင့်သူဟာစိတ်ပြောင်းလာတယ်နောက်တစ်ခုကတော့ပါပိဿသူ့ရဲ့လိုဆန္ဒတွေဟာတရားနိလန်းကြတဲ့အလိုဆန္ဒမဟုတ်ဘဲနဲ့မကောင်းတဲ့ရုပ်မာတဲ့ဘက်ကနေပြီးတော့မကောင်းတဲ့စိတ်ဆန္ဒတွေလိုချင်မှုတွေဖြစ်ပေါ်လာတယ်မကောင်းတဲ့စိတ်ဆန္ဒတွေဆိုတာဘာလို့မြတ်စွာဘုရားယာဓုကိုလှုပ်ချင်တယ်ရချင်တယ်သူကဖះလည်းတိုင်ကွေမင်းသားပဲသူလည်းတိုင်ကွေမင်းသားပဲယာဓုလွှဲအပ်ခြင်းလွှဲအပ်ရင်သူပဲဖះကိုယာဓုတစ်ခုအနေနဲ့သတ်မှတ်တယ်နော်ဗုဒ္ဓယာဓုကိုသူလွှဲခိုင်းတယ်အဲ့ဒါဖះဖြစ်ဖို့ဆိုတာပါရမီ7ပါးအပြား30ကျင့်ချင်းကြီးစွန့်ချင်းကြီး5ပါးတို့စရိယ3ပါးတို့လေးသိကျင်တဲ့ကဘာတသိဖြည့်မှာဖះဖြစ်တာဟောကိုမဖះဖြစ်တော့တဲ့အရေးချင်းမရှိပဲနဲ့ယာဓုကိုလွှဲပြောင်းပေးဖို့သူသာရတတ်တယ်လို့ယူဆတာသူ့ရဲ့ပပိဿလို့ခေါ်တယ်ပေါ့လောကလူဟာမမျှော်မှန်းနိုင်တဲ့ဟာကိုမျှော်မှန်းတယ်ကိုယ့်ကိုထင်ကြီးတယ်အဲ့ဒီတရားနှစ်ခုကစိတ်ထဲမှာဖြစ်ပေါ်လာတဲ့အဲ့ဒီအဆိုးနှစ်ခုပေါ့မကောင်းတဲ့မိတ်ဆွေတွေရဲ့ပေါင်းသင်းမှုမကောင်းတဲ့မိတ်ဆွေတွေနဲ့လက်တွဲမှုမကောင်းတဲ့စိတ်ယုတ်မာတွေမွေးမြူမှုဆိုတဲ့အဲ့ဒီအဆိုးတရားနှစ်ခုကနေဖြည့်ဆည်းလိုက်တာသူ့လောက်ရတရားမှားလာတယ်တဖြည်းဖြည်းနဲ့မှားလာလိုက်တော့သူမှဆုံးရှုံးသွားတာဘာတွေဆုံးရှုံးလို့ဆိုရင်ပထမသူရထားတဲ့စံပိညင်ဆုံးရှုံးသွားတယ်နောက်ထပ်ကုသိုလ်ကောင်းမှုတွေဆုံးရှုံးသွားတယ်ပ
လောက်ထိအောင်ဆုံးရှုံးသွားတော့ဘလောက်ထိနစ်နာသွားတော့ဆိုမြတ်စွာဘုရားကဒေဝရကြီးတော့အပေကြတော့မှာပဲကဘာပလုံးအပင်ငရဲမှာခံရလိမ့်မယ်အတ္တိကိသော incurable ကုစားလို့မရတော့ဘူးသူကယ်လို့မရတော့ဘူးလို့ဆိုလို့တယ်ကင်ဆာယောဂဆို fourth stage ရောက်သွားပြီပေါ့ဆေးကုလို့မရတော့ဘူးဆိုတဲ့ပုံစံမျိုး incurable အတ္တိကိသောတိကိစ္စဆိုတာကုစားလို့ရတယ်အတ္တိကိစ္စကုစားလို့မရတော့ဘူးပြင်လို့မရတော့ဘူးအဲ့ဒါလို့ဟောတာနဲ့ပတ်သက်ပြီးမြတ်စွာဘုရားရှင်းပြတယ်ဒေဝရရဲ့တဏ္ဍမှာတဲ့ကုသိုလ်လို့ဆိုတဲ့ဖြူစင်မှုဟာသာမီပြားလေးနဲ့ထောက်ပြလောက်တဲ့နေရာမှာတော့မချန်တော့ဘူးလို့ဆိုအလုံးကမဲသွားပြီတကယ်ကို black list ရဲ့အကုန်ရောက်သွားပြီလို့ဆိုလို့အကောင်းလို့ဆိုတာသူကထုတ်ပြစရာမရှိတော့အကုန်လုံးအဆိုးတွေလွှမ်းသွားပြီဒါကြောင့်မို့သူဟာပြင်လို့မရတော့ဘူးလို့ဒီလိုဟောတာအဲ့တော့သူဆုံးရှုံးတာကတကယ်ဆုံးရှုံးတာဘာတွေဆုံးရှုံးသွားတော့ဆိုကုသိုလ်တွေဆုံးရှုံးသွားအဲ့ဒီကုသိုလ်ဆုံးရှုံးခြင်းကြောင့်သာလင်သူငရဲရောက်သွားတာဖြစ်တယ်ပေါ့ဒီပြန်အရေးဆုံးရှုံးတာကအရေးမပါဘူးကုသိုလ်ဆုံးရှုံးသွားပြီဆိုရင်အရေးပါတယ်ဒါမှမဟုတ်ကိုယ်တဏ္ဍာမှာရှိတဲ့ဖြူစင်တဲ့ကောင်းကျိုးချမ်းသာကိုထုတ်လုပ်တဲ့ကုသိုလ်တရားတွေမဆုံးရှုံးမှုဟာအမြဲတမ်းအရေးကြီးတယ်လို့မြတ်စွာဘုရားပစ္စည်းဥစ္စာတွေယာတုဂုံသိန်းတွေစီးစိမ်တွေဆုံးရင်ဆုံးသွားပါစေရှုံးရင်ရှုံးပါစေကုသိုလ်တော့မရှုံးပါစေနဲ့လူဘဝမှာရထားတဲ့ကုသိုလ်တရားနဲ့ပတ်သက်ပြီးတော့မဆုံးရှုံးပါစေနဲ့ဒါအမြတ်ပါဟောအရှုံးတွေကအကောင်အဆိုးတွေကအကောင်အရှုံးတွေကအမြတ်ရှာဖွေထားရမယ်လို့ဒါတွေကဘာနဲ့ရှာတော့ဆိုအသိဉာဏ်နဲ့ရှာတာသိဉာဏ်နဲ့ရှာတခြားနည်းနဲ့ရှာရင်မှန်ကန်မှုရှိဒီမှာရှိမယ်အသိဉာဏ်နဲ့ရှာမှမှန်တယ်စဉ်းစားဉာဏ်ဆိုတာဟာတစ်ခုနဲ့တစ်ခုဒီအရေးကြီးတဲ့ဟာနဲ့အရေးမကြီးတဲ့ဟာဒီနှစ်ခုခွဲခြားသိရဆိုပါစို့ရုပ်နဲ့စိတ်ဘယ်ဟာအရေးကြီးလဲရုပ်ဆိုတာပြင်းရင်တော့ပြင်အိုးလာမှာပဲစိတ်ကပြင်လို့ရတယ်စိတ်ပြင်လိုက်လို့စိတ်ကောင်းနှလုံးကောင်းဖြစ်ယဟနာဖြစ်သည့်ထီအောင်စိတ်ကိုပြင်လို့ရတယ်ရုပ်ပြင်တာကယဟနာဖြစ်သည့်အောင်တော့မရဘူး plastic surgery နဲ့နှာခေါင်းပွားနေနှာခေါင်းချောင်းအောင်လုပ်လို့ရကောင်းရမယ်ဒါပေမဲ့အိုးလာမှာပဲမရဘူးနောက်ကြပရေတွန့်ရင်မတွန့်အောင်လုပ်လို့ရနော်ပိုတောက်တို့ဘာလို့ထိုးပေါ့အဲ့ဒါလို့ပြင်လို့တော့သပင်နဲ့ဖြူလာလို့ရှင်လဲဆေးဆိုးတယ်ဒါပြင်ကြတာပေါ့ရုပ်ပြင်ကြအဲ့ဒီလိုရုပ်ပြင်လို့ရုပ်ဟာထိုက်တဲ့တော့ပြင်လို့ရတော့လည်းပဲအဆိုးဘက်ကိုလဲသွားတာစိတ်ကအဲ့ဒါလိုမဟုတ်ဘူးပြင်လိုက်လို့ရှိရင်နောက်ဆုံးကိုယ်စိတ်လေးဟာလောဘဒေါသမောဟတွေကင်းပြီးတော့ယဟနာဆင့်လို့လုံးဝမတုံ့လှုပ်တဲ့ကြန့်ခိုင်တဲ့စိတ်ဓာတ်မျိုးထီအောင်ရောက်ရှိသွားတယ်စိတ်ကပြင်လို့ရှိရင်ပြင်တဲ့လောက်ကောင်းလာတယ်လို့သူတို့ဆိုရုပ်ကပြင်လေပြက်လေပြင်ရင်နဲ့ပြက်ပြီးရိုးစင်းသွားမှသာဖြစ်တယ်ပေါ့ရုပ်ပြင်ရင်ပြက်တယ်ဆိုတာစဉ်းစားကြည့်ပေါ့နော်အမှန်တန်ချောအမှန်တန်လှတဲ့ရုပ်ရှင်မင်းသမီးတွေ50နဲ့20လောက်ဟိုဘက်ကျသွားကြည့်ပေါ့ရှိသေးလားလို့အဲ့ဒါလို့ပေါ့ပြင်းနေတာပဲပြင်းပြက်သွားမှာပဲဒါရုပ်ကစိတ်ကြတော့အဲ့ဒါလို့မဟုတ်ဘူးစိတ်ကောင်းနှလုံးကောင်းတွေကမွေးလာတဲ့အခါမှာပို့ပြီးတော့တန်ပြန်လာတယ်တန်ရှင်းလာတယ်စိတ်ဓာတ်ဟာပို့ပြီးတော့မြင်မာလာတယ်ဟောစိတ်ပြင်တာအမြဲတမ်းမြင်မာတယ်ဒါကြောင့်မို့ပြင်ရမှာကစိတ်ကိုဖြစ်တယ်ပေါ့အဲ့ဒါရုပ်တွေပြည့်ချင်ပြည့်ပါစေစိတ်မပြည့်စေနဲ့ပစ္စည်းဥစ္စာဆိုတာတခဏပဲဘလောက်ချမ်းသာတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ရေမင်းခိုးသူမချစ်မနဲ့တဲ့တော့အမွေကသားဆိုသမီးဆိုဖြက်စီးသွားလို့ရှိရင်ပစ္စည်းဥစ္စာဆိုတာပြတ်တယ်ဒါကြောင့်မို့ပစ္စည်းဥစ္စာနဲ့ပတ်သက်ပြီးတော့ကိုယ်ကတော့လည်းပစ္စည်းကိုစွန့်ပစ္စည်းကကိုယ်တော့လည်းကိုယ်ကိုစွန့်နှစ်ခုရှိတယ်သူကိုယ်ပိုင်တဲ့ပစ္စည်းဥစ္စာဟာပစ္စည်းကလည်းကိုယ်ကိုစွန့်သွားတယ်လူကမသိသေးဘူးပစ္စည်းကကိုယ်စီမှာမနေတော့ဘူးခိုးတဲ့လူနောက်ပါသွားဒါပစ္စည်းကကိုယ်ကိုစွန့်ခွာသွားတယ်လို့ခေါ်တယ်နော်ပစ္စည်းကကိုယ်ကိုစွန့်ခွာသွားကိုယ်ကတော့လည်းပစ္စည်းကိုစွန့်သွားကိုယ်ဘလောက်ပဲချမ်းသာနေ
တေဆုံးသွားလို့မျက်စိနှလုံးမှိတ်လိုက်တာနဲ့တပြိုင်နက်ကိုယ်ပိုင်ဆိုင်တာတစ်ခုမှမရှိတော့ဘယ်သူကမှလည်းပိုင်ခွင့်မပေးတော့သူပိုင်တဲ့အိမ်မော်တောင်နေခွင့်မပေးတော့ချက်ချင်းပဲပုတ်လိုက်ကြတာပဲနော်အဲ့တော့ပစ္စည်းဥစ္စာဆိုတာပိုင်ဆိုင်တာအကန့်အသတ်ကလေးနဲ့ပဲရှိတယ်ဒါကြောင့်မို့လို့အဲ့ဒီပစ္စည်းဥစ္စာတွေဆုံးကျင်ဆုံးပါစေကိုပိုင်တာကပါတော့တရားပညာကိုချင်းသီလတို့ကုသိုလ်တရားတွေဒါကိုယ်ကပိုင်လို့ရတာဘယ်သူမှလူယူမှာမဟုတ်ဘူးဒါကြောင့်မို့ပစ္စည်းဥစ္စာတွေဆုံးရှုံးတဲ့အပေါ်မှာသွားပြီးတော့စိတ်မပြတ်နဲ့တကယ်စိတ်ပြည့်ရမှာတော့တရားတွေဆုံးရှုံးသွားမလားပညာတွေဆုံးရှုံးသွားမလားသီလတွေဆုံးရှုံးသွားမလားအယူဝါဒတွေဆုံးရှုံးသွားမလားအဲ့ဒါကြောက်ရတယ်ပေါ့အဲ့ဒါကြောင့်မို့အရှုံးထဲမှာအမြတ်ကိုရှာတတ်ဖို့အဆိုးတွေကအကောင်းကိုရွေးချယ်တတ်ဖို့မြဲတမ်းတတိထားကြရမှာဖြစ်တယ်အဲ့ဒီမှာပညာရှိသူတော်ကောင်းတွေအဆိုးနဲ့အကောင်းရွေးချယ်တတ်ဖို့နဲ့ပတ်သက်ပြီးတော့ရှင်ပြိုင်းလာပြီးတစ်ခုနဲ့တစ်ခုရွေးချယ်ရပြီဆိုတဲ့အခါမှာတန်ဖိုးရှိတာနဲ့တန်ဖိုးမရှိတာအသိဉာဏ်နဲ့စဉ်းစားတတ်ဖို့လိုတယ်ပေါ့အဲ့ဒါကို950စက်တွေထဲမှာဆိုထားတဲ့အဆိုးမိန်လေးမှတ်သားစရာကောင်းတယ်ပေါ့စစေတနံအင်္ဂဝရတဟေတုပညာရှိသူတော်ကောင်းတွေသတ်မှတ်ပြီးတော့ပြတာယမယံခါတခါတလေကြလို့ရှိရင်ပစ္စည်းဥစ္စာရဲ့ကိုယ့်ရဲ့အင်္ဂါခြေလက်ရဲ့နှစ်ခုပြိုင်းလာပြီးတစ်ခုဆုံးရှုံးလိုက်မယ်ငွေကြေးဆုံးရှုံးမှလားကိုယ့်ရဲ့အင်္ဂါခြေလက်ဆုံးရှုံးမှလားဒါလို့ဆုံးလို့ပေါ့နော်ဆိုပါတော့အဆံမပေးဘူးဆိုရင်ကိုယ်ခြေဖြတ်ခံရမယ်လက်ဖြတ်ခံရမယ်ဆိုပါစို့တခုကျုံလာပြီဆိုလို့ရှိရင်ကိုယ်ခန္ဓာကိုယ်အင်္ဂါကိုယ်တဏ္ဍာမှာရှိတဲ့လက်ခြေအင်္ဂါတွေအတွက်ပစ္စည်းဥစ္စာကိုစွန့်လိုက်ပါတဲ့လက်ခြေအင်္ဂါတော့အပျက်စီးမခံပါနဲ့ဟောအဆံနဲ့လက်ခြေဒီနှစ်ခုဆိုရင်ကိုယ့်ရဲ့အင်္ဂါမပျက်စီးအောင်အဆံနဲ့ကာကွယ်ပါလို့ဆိုလို့တယ်အဆံပေးလိုက်ပြီဆိုလို့ရှိရင်ငွေကြေးတော့ဆုံးရှုံးသွားမယ်သို့တော့ကိုယ်ဟာကိုယ်ခြေကိုယ်လက်အဖြတ်မခံလိုက်ရဘူးဒီလိုသဘောပြောတာနော်အဲ့ဒါအတိပ္ပယ်ကစစေတနံအင်္ဂဝရတဟေတုအင်္ဂဝရတမေတ္တာမျက်နှုတ်ဝဲကောင်းတဲ့ကိုယ့်ရဲ့အင်္ဂါခြေလက်ဆိုတဲ့ဟေတုအကြောင်းအတွက်တဏံပစ္စည်းဥစ္စာကိုစစေစွန့်လိုက်ပါပတ်စံဘာလို့เสียရလဲနော်ပစ္စည်းဥစ္စာရှိရင်ဒီကိုလက်ခြေကောင်းတယ်ဆိုရင်ပစ္စည်းဥစ္စာပြန်ရှာလို့ရတယ်အဲ့တော့လက်ခြေကိုအထိခိုက်မခံပါနဲ့ပစ္စည်းဥစ္စာကိုစွန့်လိုက်ပါလို့ဆိုတယ်ဟုတ်ပြီနောက်တစ်ခါရွေးချယ်เสียကြတော့ဘာဖြစ်လာတော့ဆိုအသက်အတွက်ဥမာမဲ့လူတယောက်မှာစီးကျူယောဂကြောင့်ခြေတော်ဖြတ်မဖြတ်ရင်သေမယ်ဆိုပါတော့ခုခေတ်နဲ့ဒါမျိုးတွေကြုံရတတ်တယ်ပေါ့နော်အဲ့တော့အင်္ဂါခြေလက်ဖြတ်ရမှာနဲ့ဒီအသက်နဲ့နှစ်ခုကျုံလာပြီဆိုလို့ရှိရင်အင်္ဂံစစေစီဝိတ္တစီဝိတံရက္ခမနောစီဝိတံရက္ခမနောကိုယ်အသက်လေးမသေးအောင်ထိမ့်သိမ့်တဲ့အနေနဲ့အင်္ဂံလက်ခြေဆိုတဲ့အင်္ဂါကိုစစေစွန့်လိုက်ပါလက်ခြေဖြတ်တာပြပါစေအသက်မသေးဘူးဆိုရင်အဲ့ဒါပဲရွေးချယ်လိုက်ပါလို့ဆိုတော့တမိုးရှိရကြည်တာလေတမိုးရှိတာကိုကြည်လိုက်တယ်အသက်မသေးသေးရင်လှုပ်လို့ရတယ်ဒါကြောင့်မို့အသက်အတွက်ဆိုလို့ရှိရင်တော့ကိုယ်အင်္ဂါတွေဆုံးရှုံးခြင်းဆုံးရှုံးပါစေဒါမို့ဒီကနေ့ခေတ်မှာလည်းပဲကိုယ်အင်္ဂါတွေဆုံးရှုံးခံပြီးတော့လူတွေကကိုယ်အသက်လေးရှင်ရေးအတွက်စိတ်ကူးတမှုခံကြရတာတွေရှိတယ်လေအဲ့ဒါလို့ဆွလို့တယ်ပေါ့နောက်တစ်ခုကျတော့ဟုတ်ပြီတမိုးရှိဆုံးကဘာတော့ဆိုလို့ရှိရင်
Tadaru, Tilaru, Tudaru, Sagaru, Pinyaru, Losure, Kuya, Yichini. Tradia, Kujan Dilaye, Ajami, Bodudaye, Sonjet Ludamusure, Sagaye, Dipinyaye. Eradi, social me solution. At the teaching Divadi, Eradi, social Makamane. Tajamu Inga Tanan Siwitin Sabi Tapan Lechi Ingave Pip Ship Pisio Save Pip Ship At that Pip Ship Alung Solaiba Tada Dila Duda Saga Pinya Sure Tikudu Diari Di Cheni Mapiepo Kagweba Lusulure no Di Cheni Putamushi Vare At that Divasi Tadaya Madevazine, Tila Madevazine, Tuta Sure, Jami and Bodudari Madevazine, Saga Lusure, Sanjemu Sekati Madevazine, Adipianari, Made Somazine, Janari, Pisive Pipsi, Lukanagua, Ingayadi Pipsi, Lu at the Pipsi, Alongo, Sonlaibar, Ingan, Sana, Siwitin, Sabi Tapa. Sazi Nero Dhamma Manutarando Tayadamago Maya Nede Bogu Alungu Sono Naima Pit Tayadamane Badalaya Alungu Sono Yama Pit Tajamolo Yasavia Tayaya Mesui Alungu Sono Bio Tayago Yao Shavalu Trusure Pajam Lelu Sui Titaya Kandane, a pega king on Soya Pin, Tamu Tamosura Adanandarindi Satudu Bayedu Abada Mani Kadwa Taredi Tamor Mimi Goranga de Yachin Donoshin, Eddie de Yaga, a Belivo Maja on Tua Swesantana in hand, Tua Tambe Tama Shitable, de Yaga Sancho. Damo hawi rekati Damasari, Tamasure, Dea, Tada, Dila, Tuda, Saga, Pinya Suredi, Deyaga. Deya sounded Boko, Piambiro sounded. Damo tu say no Tuka Mawedi, Damago Gonza Chendonushi, Chanda Duka, we are a look to the forest. Eri Dama, a dread solution. Alan was so like Ba. Alan was so like Ba. Todo Loga Luria, Dama, a dread. Tana address put a mutani the loopset at the ball. They are now shallow yare, so viro, Tamago, Tanago, so amesa, Tamago, so many, Tabutus and the Amina at the Dushi. Yes, Aviaro at the Lomobu, the Roganigaro. Ingan Tanan Siwitin Sabi, Tapan, going a website, Pisios a website. At that Pepsi, Alongo, Tama address, son like Bal, Drosure. Era, a Shonega, a Miat Shararu, a Sorega, a Conshararu. Eri Nine, Poiru de Poaki, Shatanya, Pitable, Daga, Yaborai, Soma, Pitable. Adinyane, Tishi Nalevi, Kowago, a council chair. Sorega, a Gonya, Josa, a Toja, Mapside. They are chicken, the Rosen Breda, Bondo. Yaborai, somewhat Yaroria. The Kuna the Kun Nashimbi, Loga Jirema, Sone, a Gom Duja, Rashide, Shone, Miat Duja, Rapside, Midi Kabe, a Shonega, a Miayabu, a Sorega, a Gonyabu, Duderiha, a Dinyam Shin. Shabu be Josa Atoja Mapsidelu, Gozi Madabi, Koboago, Tainchong, Matain Sao, Laina, Chendo, Nanya, Vase Kondari. Mita Puja, Tadawa Myaswa, Piyangwa. Chanda Javasi, Tadawa Myaswa, Piyangwa,
ချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဓမ္မောတရံပိဝိတဝါနဝိသာသဗ္ဗေတမုဟတာအာဇရမရာတိတိဘာဝံနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောကင်းပြောက်ကြည်အေးတရားစေကိုပိဝိတဝါဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသာသဗ္ဗေပူဇာညစ်နောက်ကိလေသာစေတောဟုသမျှတို့သည်သမုဝတ္တပိဉ္ကြဘက်တွင်ရေမတင်တဲ့ကဲ့သို့ကိစ္စင်လွေးပြောင်းပေမရောက်အောင်ပဲဖြောင်းအကုန်သည်ဟောတုစင်စစ်မသွေဖြစ်ကြပါစေကုန်တည်းအာဇရမရံအိုခြင်းလဲကွာနာခြင်းလဲကင်းသိခြင်းလဲရှင်းထသောတိတိဘဝကိလေသာဟုပုခတ်သိကိဉ္စိယာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြုတော်သို့သာရောတရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်ယန္တုပါရမီအစဉ်စဉ်မြင့်နေမြင်၍မလင့်ပုံသေးဆက်ရောက်တော်မူကြပါစေကုန်သတည်း